ဘဇူရေအပေါ်မှာမာမာနမထားရဘူးလေလို့ပြောရင်နံပါတ်၄အမေအပေါ်မှာမာမာနမထားရတခါလေကျတော့သားစရာမရှိကြံဖန်ပြီးတော့မာမာနကတက်လာတဲ့အိမ်မနေရင်တည်းသားမိချင်းကမာမာနတက်လာတာရှိတယ်ရှိသလားမရှိဘူးလားရှိတတ်တယ်တခါတလေကျတော့သားသမီးကအိမ်အောင်ကြသွားတယ်အစ်မြင့်မြင့်နေထိုင်တယ် ကိုကိုမွေးဖွားလိုက်တဲ့အမေကတော့စီးပွားမရှိဘဲနဲ့ကျန်နေခဲ့တယ်အဲ့ဒါမျိုးကိုကြည့်ပြီးတော့တခါလေးကျတော့တို့မွေးထားပေမဲ့တို့လောက်တောင်လုပ်ငန်းလုပ်တဲ့အပိုင်းမှာအဆင်တပြေမရှိဘူးအသိဉာဏ်သိနေတာပဲရှိရေးအတွေးအခေါ်သိနေတာပဲတို့လောက်တောင်စီးပွားရေးအကောင်းတာမဟုတ်ဘူးဆိုပြီးတော့ဘဇုပေါ်မှာမာမာနထားတဲ့လေအမေအပေါ်မှာသွားပြီးတော့မာမာနထားတဲ့အဲ့ဒါမျိုးသွားပြီးတော့မာမာနမထားလိုက်နဲ့ အဲ့ဒါမျိုးမာမာနဝင်တော့မယ်လို့ဆိုရင်ငါလူဘဝရောက်လာတာဒီအမေကကိုယ်ဝန်ဆောင်ပြီးတော့ဒီဝန်းနဲ့လွယ်ပြီးမွေးခဲ့လို့ဆိုတဲ့မူရင်းကိုလှမ်းကြည့်ဖို့လိုသလားမလိုဘူးလားသူသာမွေးပြီးတော့ကိုယ်ကိုမဆောင်ခဲ့လို့ရှိရင်မွေးတော့မွေးလာတယ်မဆောင်ရှောက်ခဲ့ရင်တို့လူလောကအသက်ရှင်နိုင်ရဲ့လားအခြေခံအကြောင်းကိုပြန်ပြန်ပြီးတော့ကြည့်ပါဟုတ်လား မကြည့်တဲ့ဖက်နဲ့ကိုကအရွယ်လေးကကောင်းတင်းတောင်တင်းတယ်လေးကနေနိုင်ဒီဘက်ကမိဘကတော့အရာဒီမှာနေရထိုင်ရအဆအဆရရအဆင်မပြေကြံနေခဲ့တယ်ဟဲ့လို့ဆိုရင်ကုသိုလ်ရအောင်မယ်လို့ငါမှရှိတယ်ပစ္စည်းဥစ္စာနဲ့အမေဖေတို့အဆင်မပြေဘူးတက်နိုင်သမျှပန့်ဖို့အုံးမှကူညီအုံးမှပဲလို့ပြောင်းလဲမွေးလို့ရသလားမရဘူးလားအဲ့ဒါမျိုးသားသမီးပဲဖြစ်အောင်လုပ်ပါအဲ့ဒါမျိုးပုဂ္ဂိုလ်ပဲဖြစ်အ
Ami boma mama na mataya. Now number ni gajaro. Api boma mama na mataya. Parele. Api pide bogo ye boma mama na mataya hu. Era jaro doro miamia tua biro jilai. Do api ami ne tada misura. Misigula. Sire ta yau jali de yau mui talai. Ta yau jali di mingali de kong abala jidalam jigula. เอ้คนอาบละจีเดอะแยมองกองเนอะไรไม่รู้มวยพัวลาพี่รอกูอภิกูเปลี่ยนจีบีอภิกะตีหนีบีกูตาตะมีกะอะแยมองนี่ถั่วรออีเนี่ยဖြစ်နေยินเปลี่ยนจีบีรออะยวยเนี่ยมามานะตက်ลาดูเลยสิดลาไม่สิล่ะชุคณะกูอ่ะตึกพี่รออินอากองละเดอะอะคาอะยวยเลิกะกองเนาะปิโยสกาสุสกาน้าไม่ท่องเนี่ยเนาะกูง่าลาลุอินเนาะเปลี่ยนลงมาเว้ยสุดะอเส้นมิ้วติ ยောက်ลาลาดิสีตะลาไม่สิล่ะตั้วพี่รอไม่ลุไล่บาเนี่ยอฉีกันกูกูอ่ะเปลี่ยนพี่รอจีกูอินอ้าดิก้องหลองบุจุจุ้ยมวยหลุไล่ตาแลมีบากะจุ้ยมวยหลุไล่ตามีบากะดาอเส้นไม่เปียဖြစ်ยิดีกระแทปูตองเจซุเตียมาดีกระแทกะลีเตียวอยากหลวยเยล่ะบ่รู้ไม่รู้โธตุรอเซนโนอติสงဖြစ်เลยหรอล่ะเนาะกะลีลีดิก็โลกะเรชะๆลาบีหรอล่ะเนาะ ကလေးပေါ့စာအိမ်သွားပြီးတော့ကြည်ရင်ကလေးတော်တော်ရှားနော်ကလေးတော်တော်ရှားတယ်ဆိုသွားဘယ်နေရာပဲသွားပြီးတော့ကြည်လိုက်ကြည်လိုက်တူဦးရီတော်သမီးဟောနှစ်ဦးရီတော်ဆိုတာကအလွန်ဆုံးနော်သုံးလေးငါးကိုယောက်လာတာသိမ့်မရှိတော့ဘူးဟုတ်သလားမဟုတ်လားအဲ့ဒါမျိုးခက်ကြီးတဲမှာအမေဖေကိုပို့ပြီးကျေးဇူးတင်ဖို့ကောင်းသလားမကောင်းလားအေးသိပ်ပြီးတော့ကောင်းတယ်အဲ့ဒါမိဘတိုင်းကအဘောရှင်းကြည့်တဲ့လုပ်ကြ
ไม่ได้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 
Number 3 ga jaro aku ji ama ji de bzu de le do tu ro zin do ma aku ji ama ji de si da la ma si u la nagu wa pogu ri bo ku ga ro tor tor mya mya ga de u de mwe la la mya hot la no nagu wa pogu ri ga ro aku ji ama ji de si da la ma si u la si de aku ji ama ji de di
ตู่ออกกะมวยพวาลาจาเดญีเงญีมะเงรีเยอะอ่อมาจีซูเตยาชีดะล่ะไม่ชีล่ะชีเด้ฮอล่ะだใบ้อายุเวจีลาเดอะคาจารออะหรี่จีซูเตยาริเมตวาดะเดอายุเวจีรอดองกะแลตู่ไส้กะแลตู่ไก่กะแลตู่ปัญญายีกะแลตู่ผิดล่ะเยยินมองตั้นญินน่ะเลยชีดะล่ะไม่ชีล่ะเออะอะหล่ะမျိုးผิดพี่รอ ငယ်တဲ့ပုဂ္ဂိုလ်ကများပညာတရရဲ့သာနေရင်ပို့ဆိုးသွားတဲ့တယ်ဟုတ်လားအဲ့ဒါမျိုးဆိုရင်အကူကြီးအမကြီးတွေကိုမယူမသိမလေးမစားမမာနတွေနဲ့အပေါ်စည်းကနေပြောတာတွေတွေ့ဘူးလားအဲ့ဒါမျိုးတွေလည်းပဲလောကမှာရှိတယ်အကူကြီးအမကြီးများတွေကိုယ့်ရဲ့ကျေးဇူးရှင်ကိုငယ်တုန်းကပုံစံတွေကိုတို့ကဗီဒီယိုရိုက်ထားတာမဟုတ်တော့သိတယ်လားမသိတော့ကြီးလာတော့အကုန်မေ့ကုန်ရ အဲ့လိုဆိုတော့သူတို့ရဲ့ဂျေဇူတရားတွေကိုသိချင်ကိုယ်အိမ်နားမှာရှိနေတဲ့မိသားစုလေးကိုပဲကြည်ကြည်လိုက်ဟုတ်လားကလေးများတဲ့မိသားစုပေါ့နှစ်ယောက်သုံးယောက်ရှိတဲ့မိသားစုကိုကြည်လိုက်ဩကအငယ်ကလေးလေးတွေမွေးလာရင်အပေါ်ဆုံးထိတ်ဆုံးကမွေးခဲ့တဲ့အကြီးဆုံးကလေးကနေပြီးတော့မနိုင်တနိုင်လေးတွေနဲ့ထိနေတာတွေ့ဘူးလားကိုငယ်ငယ်တုန်းကလည်းအဲ့ဒီတိုင်ဖြစ်ပါလိမ့်မယ်ဟုတ်လားဖြစ်သ
Nabi tin thai mau mian jia mala. Ngani le de kuku pia tua mala. Ngani ma le de kuku pia tua mala. Sure adine. Didi cha cha joli pulu. De chosen kama kwa bi chi lu. Chi de lam shibla. Chosen kopo ma tan lu. Dura masaya le. Tuye ni le de ni ma le de sabu ya de. Sia chui ni da le de. Dui bula. เอออเมเพก็อะหญูเร่ตัวเลุลุจักเลยดีมาอจีซงผิดเลยกะลีอเงเกก็หนีไปแล้วทะเม้นข่นจุยราမျိုးสีตะลาไม่สีอูล่ะเอริอะไดเมกูเงเงเงรงก็เลยเอริไดผิดเข้าไปเลยเอ้อราจังหมดอกูจีอมาจีนี่กูบ่มาเลุออกเลยมามานะมะท้าหยอดบ่มาท้าหยอดเลยแกบะนะอุยะแกเปียวจีบ่บ่ได้เลย เอออะอเมยอภิเยอกูจีอมาจีเนาะตะอู้ก็จะรอสยาตมะเนี่ยบาเรเลยสยาตมะย่อจีบ่บาเรเลยสยาตมะสยาตมะเนี่ยปัดตะพี่รอเลยดีไดแมโลกมาปัญญาดิอะหมายไม่ศีล่ะศีเด้สาเปปัญญาศีเด้เล่หมู่ปัญญาศีเด้นึกหมู่ปัญญาศีเด้ศีตะละไม่ศีล่ะ ปัญญาตะแยกๆเนี่ยดูไรดูไรนี่กินแก่ได้ปู่ก็ไม่ศีลศีลล่ะเสียกินได้ปู่ศีลล่ะเสียบรรณမျိုးศีลตรงမျိုးศีลได้บ่ตินเสียศีลได้ญินเสียศีลได้เจียเสียศีลได้บรรณမျိုးศีลชุบก็จะรอเล็ดแทบพี่รอกูว่าสนิทจะตินไปได้เสียได้ไม่ศีลล่ะเอ๊ะญินเสียตูลุกตาฤกูโดก็จี้บีตัดตัวล่ะไม่ศีลล่ะ ไอ้ปกติแล้วเว้ยเสียเสียนทวินอ่ะเลยมั้ยหรอล่ะตินเสียเมียนเสียจ้าเสียก็ไม่รู้เสียเลยจ้าเสียก็ใช่มั้ยอ่ะไตกาตีช้าบ่พะย่ะเราไม่รู้นะหรอล่ะเนาะเอ้จ้าเสียก็ไม่รู้เสียไม่รู้เปล่าล่ะเลยจ้ายาราเนี่ยชั่วละญ่นญ่นไปดาไม่ศีลล่ะเอ้ตู้อเปียวตู้สกาโกหน้าถองนี่กูสั่นตัดจีอ่องเมียนตัวเลยศีลล่ะไม่ศีลล่ะเอ้อะไรจังเสียบรรณမျိုးเลย เอ้ตินเสียญินเสียจ้าเสียเสียกูเสียผิดตัดมาถ่าบ่รู้เด้รู้ตะล่ะไม่รู้ล่ะเอ้อเราก็นอกกะตะบี้ผิดแต่ปู่กูก็เสียสีก็นี่ไปแล้วปัญญาฤกูย่าอยู่ไล่ย่าอยู่ไปแล้วเสียตัดแต่ปัญญาฤมะกูนอกแต่เสร็จไปแล้วตัดตัวได้ลุงเหงฤสีตะล่ะไม่ศีล่ะเอ้อน่ะမျိုးผิดไปแล้วเสียสุดละบากองนูกว่าอลกา มาเลุไล่เน่ฮอดล่ะเนาะโธปัญญาปัญญาဆိုတာကအောက်ခြေပါလို့အထက်ပိုင်းမှာじゃဆက်ပြီးတော့သင်လို့တက်သွားတာကဲဥပမာအဖြင့်ကြည့်လိုက်လို့ရှိရင်မူလာရန်တို့ကကာကြီးခါဝေသင်ပေးလိုက်တဲ့ဆရာကြီးရှိသလားမရှိဘူးလားသူတို့ကကာကြီးခါဝေသင်ပေးလိုက်တယ်မူလာရန်ပြဆရာဆိုတော့ရဘီအေဘောဟုတ်တယ်မလားเนาะတော်တော်များများကဘီအေသူတို့သင်ပေးလိုက်တဲ့ကျောင်းသားကကြတော့ထူးချွန်သွားပြီးတော့ဟိုရတဲ့အခါ သိပ်ပံဘွဲ့ BSC ရတာရှိတယ် MBBS ရှိတယ်နောက်ဒေါက်တာဘွဲ့ PhD ရှိတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးဖြစ်သွားလို့ဟာငါကတော့ဒေါက်တာငါရဲ့ဆရာကတော့ BA တာမန်လေးဆယ်ရန်အောင်လေးပါကွာဆိုသွားပြီးတော့မလုပ်လိုက်နဲ့
Ku yang lain dia PhD, jauh dah buat di, awak siapin tempi lain dia, kaji kawin mana lo ya lah, malu pun, ABC ni lo ya lah, abang no umiak zane lo ya lah, era aku amiran dari cara ayam eh, hola, era aku dari macam ada buah, ngaga kubiru doni, ngah siapa dong budoni wala lo, ada. Niyen thayene agudu mamanari wenlara de mane uzeno zule do hodo jo doja wewe hola no uzeno lewe wega lage jade bogo dawe me yahan tanga ye pongzan dan yahan tanga ji biro kuwa ro lo thai da zabeni so thai da yelo lan lo pongzan ni miu miu ne kau tha kwe tha phongji du lai da garong ne dwe do ha ba kaung no hola toa ma lo lai ba ne tu tradition kuwa di dai lara hola no Dago tua bi gua ni biro, ni cara dia doya lah. Malu daga do nengam bu, mana cara aku India nengam a tua biro. Pinya pinya de jauh nari soye, pungi jani, amiran singko kaya, no? Kerong dong thay, naga ni lagi biro, ada. Mee bahagamu kerong dong thay, bahagam mee lumai mula, mee lumai mula. Are you stupid, no? Ada mew, are you fool? Dane lo biro, naga ni lagi biro, singko rari sih de, mee belau mai lu dong so biro. ဖုန်ကြီးကိုလိုက်စိန်ခေါ်တာသူတို့နိုင်ငံရဲ့အနေထားလဲကရုံတုံးထိုင်လူမိုက်ပဲဟုတ်လားပါတယ်လဲကရုံတုံးထိုင်လူမိုက်ဆိုတော့ဖုန်ကြီးကလူမိုက်သေးပါဟုတ်လားအဲ့ဒါမျိုးကြည့်ပြီနောက်တစ်ခုကအင်းကြီးဝေ့ရင်လဲပဲနှစ်ဖက်လုံးဖုန်ပြီးတော့ဝေ့ရတစ်ဖက်သေးပေါ်ထားလို့ရှိရင်အဲ့ဒါလဲသူကစိန်ခေါ်တာတမျိုးပဲတဲ့ဟုတ်လားနော်ဘာခေါ်တာတမျိုးလဲစိန်ခေါ်တာတမျိုးလဲဆိုတော့
Mien belau, mien bori biar doa re teni lah dua. Tapi masih re belau down lepo, no? Di dalam biar doa re teni lo. Mien bahagamu dah kacau doa ramso. Nokalai singkorasi de. Uzin lo jauh nega doa biro. Tahu dah buat doa de de. Siaro izin singkor kaya, no? Siaro wa dia ni doa. Tapi belau si ramso. Ngasih si doa, no? Belau si doa. Ngasih si doa biro. Eri pungji gu nokalai lay biro. Amiran kelajau naga lay le singkor de, no? Singkore, tetek abai malay, buat nigeruri ni jawabiro, buat Delhi mata dasar. Delhi kat dekat Muji, India nengenye. Eri mata dekat kajero, amiran singkore. Nampak puni kat sini masih dekat kajero. Biang biang ni dekat lejero le, lew lew ada, na. Baru lew dongsero. Tu neng labiro singkore sero. Eh oke, ngaruh pora ram. Mee belau dah di silu dongsero. Puni ada belau le, ngase. Buat jauh naga, nase jawab si dira, dega. Eram juga lalu ni, ke depan yang mau dia main lalle malasu biro, puni itu singkobi lalle lah, hala no, lalle lah, ada puni yang kekuat, ngamatu cuju bebe di gomuro, belu web sih biar naik angle mesu biro, ada cerokan biro, zulle no, zulle biro, eri buat mah puni ya naik ya, no, ada ngazen, nasen lalle lah, eram sih biro, nausuin ada puni mian tuan, nene sing tua biro, kuro pegaru lu mir. Mereka kan Myanmar kan lu join, tapi biro, di kau ni ada macam macam, mereka join le. Myanmar kan lu join, tapi ada macam macam, belum join biang so, puni ka, eh ngaruh ka, hobe, dia juga ka, Xiangling Jiangzhen ni lu join ada, pas Jiangzhen le, Xiangling Jiangzhen ni lu le join lagi, dia yang mama gaya lo, ada cengang ni sahaja, Xiangling Jiangzhen lah, kami tua malu ni, Xiangling Jiangzhen, kan tu tua bi, nanti aku le join ni, ada kungfu le join ni, tua malu ni, di tua macam biro. Tu lalu tu alai dah ni deh. Eri puni kongzamu ni, ku naoyau deh puni mia. Ini sih ni ada, hola. Pertama uzon puni ka, eri dokari ni, kambiro. Ini ane ngama sabiro, pokera, hola. Era jang puni ane benda biro. Tu ye tradisi ku nalebu, lu dalam lu la. Lu re tu ye jinjimu kaca ku nalebu ya. Lu re era ku tua biro, kerong dong dong miami. Tapi jipai pai miami tua malu ne, hola, no. Di nengah mood songkan lu yala, di bawah nengah kanzal lu yala, mayabu, hala, uzenu miamah nengah ngapungi lewa, biente matwas songkan lu, derangza pung, pung mana, soi kaya, no, apa pung mana? Derangza ara di tapi jinnya pay biro songkan lah, derangza besu, naga jepan dalu, naga layu yala sih le, hala, no, era jom turun nengah mah, di lu tapi ne pay biro songkan lu mayabu, kangkau na miamah mah ariam juga pandi lah, dodi lah, hala, no. Tapi ini bayi bersungkan aku, sungkan lu ya dalam ya udah. Eh rajang, puni ye han ye jinji bu, tru ye atuin tanah, nale tau, lu dalam lu udah. Eh rajang, ni ye tanya, puni ye ne pada bi, dua kasian,
ဟုတ်ကြီးရန်ကားမရှိရောက်ကွာသွားမလုပ်ပါနဲ့ဟုတ်လားနော်ချို့တကားများလည်းမျိုးစုံတွေ့တယ်ဥစဉ်တို့သွားတော့ကလည်းဒီတိုင်းဆုံးကသွားတယ်ဆိုရင်ဒီကလေးမူရိကရွာထွားရာတဲ့ခါကျတော့ရီတွေတင်းနေတာမရှိဘူးလားအဲ့ဒါကိုအလိုက်ကန်းစုံမသိတဲ့တကားကားကိုဝေါကနဲ့မောင်းလာပြီးဘင်းကနဲ့တက်နေသွားပြီးတော့သင်္ကန်းတွေဘေးကုန်တာမရှိဘူးလားအဲ့ဒါသင်္ကန်းတွေဘေးသင်္ကန်းတွေခါရဒီလူကိုနောက်ကနေလို
ဒီတော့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 
Benda udah le. Elu suruh dia nabi doro. Di ngau ti dalam diula. Ti bi doain. Pian senje. Kubawa ku pian senje. Ngah ami api boma mama na thami dala. Aguji amaji di boma nya. Mama na di thami dala. Dhamma mui ngau saten bilai de. Ngau binyaten bilai de. Saya tamaya boma mama na thami dala. Dhamma mui yanta ngau boma. Mama na thami dala lu. สุเปลี่ยนมีอ่ะกูๆๆเปลี่ยนมีกูๆๆเปลี่ยนพี่รอสิญญ์นาบิไม่สิญญ์แหละละกาบาเว้ยฮอดล่ะเอ้อแล้วจังสิญญ์พี่รอไม่ผิดเนี่ยมานะไม่ผิดผู้ยีจีดล่ะไม่จีล่ะไม่ผิดเนี่ยมานะฤทธิ์ผิดพี่รอมานะฤทธิ์ก็ตัดตัวเองออกฉิลุดล่ะไม่ลุดล่ะออกฉิลุดได้ปู่กูที่ปิสุบันมาเลยละกาเว้ยตะมะลุมาเลยละกาเว้ยฮอดล่ะ ตู้บุทธะเยลัทธะกะมานะจองบวชเปียะตุเนี่ยอายไม่ใช่ล่ะสิเด้ไอ้นี่เด้มาเตยอกบ่เนาะนามเเกะตุสาตาเด้ซูเด้เลยนามเเกะบ่ซูเลยตุสาตาตุสาตากะอมีอภิผิดเด้ปู่กูเมียกะซินเย่เด้เนาะตู้เยอมีผิดเด้ปู่กูเนี่ยอะดุดุเนยะมะเน่ลิ้นลาดาเนี่ยตุสาตาหาซียองถั่วยะเด้บายองถั่วยะ ซียองก็เลยไปอสิ่มิ่มิ่ยองอ่ะมะหุบผู้บายองอ่ะตะเลเปียวซีซียองอ่ะบายองอ่ะแหละซีซียองอ่ะเด้อะล่ะซีซีอแม่เลดิวินเลดาเลดิตะตะเยเยเลดิ้นพี่รอบันเนมาแท้ยักกั่วดิเด้มาไล่พี่รอออเด้อะล่ะซีซีวะจาอ๋อมะล่ะซีซีวะจาบ่าวชูบาเด้ก้าวมาเด้เอลุออพี่รอยองเด้ยองยองเย็นเนี่ยตัวเบเด้ที่ตั้วพี่ยองเลยเปียวเองเมี้ยเย่นั้นดอที่ยောက်ตั้วเด้เบรี่ยောက်ตั้วเลย เมี้ยนั้นดอได้ที่ยောက်ตั้วพี่อะล่ะซีซียูจาอ๋อมะล่ะสู่แล้วอตันตาตาลีเนี่ยออไล่อุบมาอะเพียงจี้เนาะดีกระแทซะเนาะเป้ยุบเตเนี่ยคัดสินเป็นบ่เนาะโตมะเน่ลิ้นล่ะรู้สิอตันตาตาลีนี่เนี่ยออตั้วดาไม่ใช่อูล่ะเอปีอองเนาะออวุหลอดาบ่ฮอดล่ะเนาะตะคาลีบาเพียงเตงั้นก็ไม่ติดล่ะฮอดล่ะเนาะอีจากุยยองเนี่ยหลูก็เลยเป้ตะคาอุเซนโนนั้นลีมาอีจากุยลายองตัวบาเป้งก็กุยกุยกุยจี้เด้ออตอฮะบาเด้รุ่งมาดีกุยกุ
ကြာမေးကြည့်တဲ့အခါကျမှအာအိကြကွေးပါဖရတဲ့တကားရအပြည့်စုံတော့လုတ်ပါမင်းကွေးကွေးဆိုတော့ဘာကွေးမှမသိဟုတ်လားအဲ့ဒါမျိုးအဖျားစုပ်ပြီးတော့អော်လာလေးတွေရှိနော်ဟိုကိုယ့်ရဲ့ရောင်းတဲ့ပြည်စီလူသိအောင်ရောင်းဖို့လူသလားမလူလားလူတယ်တခါတော့ငါဥစဉ်တို့နယ်ဘက်ကနေပြီးတော့မြို့တက်လာတာရှိနော်မိုးရီကလည်းပဲယောဟန်နေတဲ့အခါကျတော့မန္တလေးကမိုးရွာမန္တလေးမှာအဲ့ဒါဘာကြီးရှိတဲ့ကသူ့စီကို ဝင်ဝင်ပြီးတော့လေကြပြကြရွာလူတွေတော်တော်များများလာကြနော်ရောက်ပေါက်ကလည်းအဲ့ကတော်တော်ရှေ့ကိုမြင်တတ်တဲ့ပုဂ္ဂိုလ်ကမှမန္တလေးလာဘူးတာငါကနော်ဒီနေ့နဲ့ဟိုနေ့သိမဝေးပြီမယ်မန္တလေးရောက်သူကရှားတယ်တည့်ရက်ရောက်တော့အဲ့ဒါအဲ့ဒီဘာကြီးရဲ့အိမ်မှာလာပြီးတော့ရွာလူတွေတဲကြတယ်တဲတဲ့ကအိမ်ရှိကနေဖြတ်ပြီးဘာတွေရောင်းသွားတော့ဆိုတော့မိုးစုသည်ဆိုပြီးတော့អော်သွားတယ်ဟုတ်လားဘာသည်
ตาเนี่ยเนาะซ้ายะได้อธิเทนนี่เนาะซ้ายะได้อธิเทนပြီးတော့လာပါအောင်မိုးစုသည်တဲ့လာပါအောင်ဆိုပြီးတော့လမ်းခေါ်တယ်လာလိုက်တဲ့ခါအိမ်ပေါက်ရောက်တဲ့ခါကျမှဘာတဲ့ဖြစ်ခုံမနဲ့တဲ့ဖြစ်နေတော့လားအပရမတော့ဝယ်စားမလို့ဆိုအဲ့ဒါစောင့်နေကြနော်ဟိုကလာရောက်တဲ့ခါပြလိုက်မှအဲ့ဒါခုံမနဲ့ဖြစ်နေကြောင့်ဟိုအော်ရင်လည်းပဲပြီးပြီးသားသားအော်လူသလားမလို့လားလူတယ်ဟုတ်လားเนาะခုဂက်စ်
อสงนี้เว้ยจ้ะไอ้ดาผิดผิดเว้ยอ่ะแต่ลงมาสิอ่ะบ่ามาปามาหลาอุเทนน่ะเว้ยอะล่ะเอ๊ะอะล่ะจังกูပြောได้หาเนี่ยกูอ่ะกูออเดอ้ายมาเลยเว้ยเวซ้าลูกอยากเอาเนาะออมาบ่ဟုတ်တယ်မလားခုတော့ဒီကတော့ပြီပြီတတာออเลยဘာတယ်တဲ့လဲဇီတိတယ်ဆိုပြီးတော့နာမည်ကဘယ်သူလဲလဲအဲနာမည်ဘယ်သူလဲလဲဒုဇာတာ ตุ๊ซาดากะนี่อะห่าออๆพี่รอตั้วรอทุตุรอเซียนเนี่ยแหละอตันก้าวเย็นน่ะ3ปีป่ะเนาะตุ๊ซาดากะไอ้นั่นนี่ก็นี่ဖြက်ๆပြီးတော့အမြဲတမ်းออๆသွားတယ်ဝယ်တဲ့ပုံကလည်းဝယ်ပေါ့တခါတလေလည်းပဲဝယ်သူမရှိဘူးဒါပေမဲ့အမြဲတမ်းတော့ออๆသွားတယ်ရေရှည်ဩလာတဲ့အခါကျတော့သူ့အတန်ကိုဘယ်သူကြားလဲပြောရင်တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုံကကြားတယ်ဘာကိုကြားလဲအတန်ကိုကြားတယ်ဇီးသီးတယ်ဆ
ตะโบจ่าซะอตันตะโบจ่าล่ะบาโหตะโบจ่าอ๋ออะไรจังดุดุรอเซนเนี่ยเลยอตันก้องเห็นซอซีถอ๋อบ่ล่ะเอ้อะไรตัวก็อ๋ออ๋อบีไอ้ตันตัวแรกอ่ะโหอ่ะตะโบจ่าเลยอาคาจ่ะรอมีไอ้ซีซีเลยไล่ซ้ําควะสุอะล่ะตู้เยนั้นดอกอ่ะเนาะมินิเมนดาเดียวกูลุ่ไล่เลยอะล่ะมินิเมนดาก็นี่พี่รออะล่ะกูตั้วไล่ไล่ ไล่ไล่ပြီးတော့ဟိုရောက်တဲ့အခါကျတော့သွားပြီးတော့မေးကြည့်เนาะဘယ်ကလဲဘယ်ရက်ွက်မှာနေတာလဲအဲ့ဒါသူနေတဲ့ရက်ွက်ကြီးအတိအကျပြောပြီးတော့အိမ်နောင်ရှိသလားမရှိဘူးလားတဲ့မင်းကတော့အဲ့ဒါပဲဟုတ်လားเนาะအိမ်နောင်ရှိသလားမရှိဘူးလားလို့ไล่ပြီးတော့မေးခိုင်းတယ်မေးခိုင်းတဲ့အခါကျတော့အဲ့ဒါအိမ်နောင်မရှိတဲ့အကြောင်းဒီလိုပြောပြီးသွားတဲ့အခါကျတော့ဒါဒီဘာလို့လာပြီးတော့စစ်နေတာလဲဆိုတော့ မင်းကြီးကနေမိခိုင်းတာပါဆိုပြီးတော့အဲ့ဒီအမျိုးသမီးကိုဘယ်ခေါ်သွားနန်းတော်တဲကိုခေါ်သွားတယ်ခေါ်သွားပြီးတော့အဲ့ဒါအကျိုးအကြောင်းအကုန်လုံးအစစရရမေးပြီးတော့အဲ့ဒီဇီးဇီးတဲ့ဖြစ်တဲ့ဘယ်သူလဲတူဇာတာကိုဘာလုပ်လိုက်လဲမိဖုရားမြောက်လိုက်တယ်ဘာမြောက်လိုက်လဲမိဖုရားမြောက်လိုက်တယ်သူဇာတာကအရွယ်ကလည်းပဲငယ်တယ်အတန်လေးကလည်းတာတာရာရာနဲ့ပြောတတ်တယ်ဆိုတော့မင်းကြီးနန်းကမခွာဘူး အဲ့ဒါမျိုးနေနေတဲ့အခါကျတော့ရေရှည်ဆိုတဲ့အခါနဗီပုဂ္ဂိုလ်တွေကအမြင်ကတ်သလားမကတ်ဘူးလားနဗီကလည်းပဲအမြင်ကတ်တယ်ပေါ့သူကိုယ်တိုင်ကတော့အဲ့ဒါချွဲချွဲနွဲ့နွဲ့နဲ့အမြဲတမ်းမင်းကြီးနန်းမှာပဲနေနေတယ်တရက်ရောက်တဲ့အခါကျတော့မင်းကြီးကဘာလုပ်နေတယ်လဲလို့ပြောရင်နော်ရွှေဖလားထဲမှာထည့်ပြီးတော့ဇီးသီးစားနေတာတဲ့ဗါတယ်လေရွှေဖလားထဲမှာထည့်ပြီးတော့ဗါစားဇီးသီးစားနေတယ် အဲ့ဒါကိုနဗိနန်းမှာကပ်ပြီးနေနေတဲ့သုဇာတာဇီးသီးတွေကတဖြစ်လဲဇူးတယ်လေမိဖုရားကနေပြီးတော့မင်းကြီးကိုမေးတယ်အဲ့ဒီအသီးကိုကြည့်ပြီးတော့မင်းကြီးအဲ့ဒါဘာသီးလဲတဲ့ဗါတယ်လေလေးသံကပြောင်းသလားမပြောင်းဘူးလားလေးသံကအဲ့ဒါမျိုးပြောင်းတယ်နော်ဘာသီးလဲဆိုမင်းကြီးကလည်းချစ်စရာတော့သေးသေးချာချာပြောပြဒါဇီးသီးတဲ့ဘာသီးတယ်လေ ဇီးသီးကဘလူပါလေးလေတဲ့တဆင့်ဆက်ပြီးတော့တက်လာတယ်ဟုတ်လားဇီးသီးဆိုတာတော့နံမတော်ကြီးဒီအမျိုးမှဲ့လို့ရှိရင်ဒီအယောင်လေးတွေတိတ်မမဲ့တမဲ့ဆိုတော့ဒီလိုအဝါလေးတွေနဲ့ဒီအမျိုးမှဲ့တော့နီနီရဲရဲလေးနဲ့အပေါ်မှာလဲအညာလေးနဲ့ပါတယ်ဒါမျိုးလေးစားလို့ရတယ်ပြီးသွားရင်တော့အစီလေးကိုဘေးကိုထုတ်ပြရတယ်အဲ့လောက်ထိပြောလဲဟုတ်လို့လားတဆင့်ဆက်ပြီးတက်လာနော်ဇီးသီးတွေကအောက်ခြေလွ
ဒီဘက်ကနောက်တခါကြုံတယ်နောက်တခါကြုံတယ်သိခံသေးလားသိမခံတော့ဘူးဒါလောက်တောင်အောက်ချေလွတ်တဲ့မိမဆိုတော့စိတ်ကဘုရားကဖောက်သွားပြီဟုတ်လားအဲ့ဒါမျိုးဖြစ်တဲ့အခါကျတော့ဒီလောက်အောက်ချေလွတ်တဲ့ဟာကဲတို့နန်းနည်းနည်းကိုခေါ်ခဲ့တော့ကသူဝစ်ခဲ့တဲ့အဝစ်စားများယူခဲ့ဆိုပြီးဘာတွေယူခိုင်းလဲသူဝစ်ခဲ့တဲ့အဝစ်စားများကိုဝစ်ခိုင်းတယ်ဟုတ်လားဒီဘက်ကမိဖုရားတစ်ပါးဆင်ထားတ
ဒီကိုမကြိုက်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့ဇီးသေးတဲ့ဖြစ်တဲ့သူ့ဇာတာဒီ
ตู้เยบวชกัญจมากมีเบญญาผิดหลอกอ๋องก้องลาไปแม้บวชกูอะต้องมาฉะได้แต่คาจรหมู่ยิ้มเปลี่ยนหยอดดล่ะไม่หยอดล่ะเอ้อกูติงงั้นซาอยู่ว่าแม้ฮอดล่ะบวชสุดาတော့อเปียงเลยสิดล่ะไม่สิล่ะสิเด้บวชสุดาอเปียงเลยเนาะอเปียงเลยสิเด้โนนกุรุงก็ซินเยแก่จ้ะเนเนเลยฉันตาลายปูပြီးတော့ตริทายะเนเนเลยปูပြီးတော့ฉันตาลายปูပြီးတော့ตริทายะ ฉันตาลาราเนี่ยอเหมยบาตายีปูลุบปูโดดล่ะไม่รู้ล่ะหลูเลยเนเนฉันตาเองเนเนลุเมียๆฉันตาเองเมียๆปูลุบปูโดดล่ะไม่รู้ล่ะเอ้บาตายีนั้นนี้เสร็จมาตัวกุเสกกูเปลี่ยนพี่รอซินญินลุยาล่ะหรอล่ะโลกลูบวชเนี่ยหลูเด้มาเว้เนเนยตู้เองก็เลยอเปียงใส่มั้ยตลอดๆๆๆไอ้นี่ตั้วพี่รอจี้ไล่ตู้ရှိတယ်ปิสิกูเบนั้นเนี่ยจี้ไล่ตีเลยเปลี่ยนเอ้กั้นจี้ไล่ตาเนี่ยตี เบเรนจิไลติเลเอกันมาจิไลยินตู้เองก็อกองซุงปิสิลีดิเอกันมาอกองชีดล่ะไม่ชีล่ะอะห่าเมียนมาไอ้นายนี่บาเว้ဟုတ်ดล่ะမဟုတ်လားเอ้เอลุဆိုတော့ပြရထားတာတော့ကိစ္စမရှိဘူးဒါပေမဲ့စိတ်လေးကတော့မှန်မို့တော့လူတာပေါ့เนาะကြွားခြင်းဝါခြင်းနဲ့စိတ်နဲ့မပြဘယ်လိုပြရမလဲပြောရင်တစ်ချိန်ကငါစီးပွားရေးမရှိစီးပွားရေးရှိအောင်ဒီလိုလုပ်ခဲ့ပြီဒီလိုပစ္စည်းမျိုးတွေတုံးနိုင်အောင်ကြိုးစားထားတယ် ကိုယ်ရဲ့စွမ်းအားကိုတော့ပြွင့်စီသလားမရှိဘူးလားဒါပေမဲ့ကြွားတဲ့ဝါတဲ့သဘောမျိုးနဲ့ဟိုတို့အင်ကဟိုတီဗီဘယ်နှလက်မကြီးကဘယ်နှလက်မကြီးကမင်းဘယ်လိုကောင်းတာဘယ်လိုကောင်းတာဆိုဟိုမရှိတဲ့အင်သွားပြီးတော့ဇွတ်တွန်းပြီးကြွားနေတာတွေမရှိဘူးလားအဲ့ဒါမျိုးမဟုတ်ပါနဲ့အချောင်ဟိုကစိတ်တူလာပြီးထရိုက်မှာဇူရတယ်ဟုတ်လားနော်မရှိတဲ့လူသွားပြီးတော့ကားကောင်းတဲ့အချောင်ငါကားအဲယားကွန်း
ဟောမွေမာမာနနဲ့ပြောတာလားကြွားရင်ကြွားမှန်းသိသလားမသိဘူးလားမာမာနနဲ့ပြောရင်ပြောမှန်းသိသလားမသိဘူးလားတည်တယ်အဲ့ဒါကြောင့်လောကမှာမာမာနဆိုတဲ့တရားဒီဘယ်နေရာမှာမှာကောင်းကျိုးမပေးဘူးထိမ့်နိုင်လေကောင်းလေပဲဟုတ်သလားမဟုတ်လားကဲဦးဦးဇင်းတို့တရားဟောကြတယ်ခွန်ကြီးတွေသွားပြီးတော့ကြည့် နိုင်ငံမှာလိုက်ပြီးတော့ကြည်တကယ်လိုက်ပြီးတော်တော်များများဟောနေကြတာ20မပြည့်ဘူးဟာ20တဲ့တောင်ငါပါတာဟိနဲ့သွားပြီးတော့ဘဝင်မကင်လိုက်နဲ့ဘရော့ပြုတ်ကြမယ်ဆိုတော့ပြောလို့ရလားမရဘူးအဲ့ဒါကိုအမြဲတမ်းသဘောပေါက်ထားရမယ်လူသားလဲအတူတူပဲဘုံကြီးလဲအတူတူပဲဘဝတည်အောက်ချေမလွတ်လေကောင်းလေပါပဲအဲ့ဒါကြောင့်အောက်ချေလွတ်ချင်းရဲ့အခြေခံကတော့မာနတရား ပါတရားလေအဲ့ဒါကြောင့်မာနတရားကိုဝီဝီရှောင်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့တရားကောင်းစီပါပေးတာလေလူသားနဲ့အတ္တမာနပါတယ်လေလူသားတိုင်းမာနလေးတွေတော့ရှိသလားမရှိဘူးလားရှိတတ်တယ်လွန်ကဲတဲ့မာနမဖြစ်ဘူးအရေးကြီးပါတယ်ဟုတ်လားတရားကိုအနှစ်ချုပ်ပြီးတော့ပြောရင်မာနဆိုဒီမှာထောင်လွားတတ်တဲ့တရားပါတယ်လေ ထောင်လွားတက်တဲ့တရားမာနတက်ဖို့ဘယ်နှမျိုးတယ်လဲ၃မျိုးပထမကတိယမံဒုတိယကသတိတမံတတိယကဟီနမံရှိလို့ဖြစ်တဲ့မံရယ်တူလို့ဖြစ်တဲ့မံရယ်မရှိလို့ဖြစ်တဲ့မံရယ်ဘယ်နှမျိုးရှိအေးကိုကရှိလို့ပဲဖြစ်ဖြစ်မရှိလို့ပဲဖြစ်ဖြစ်မာမာနတက်တာကောင်းရဲ့လား နောက်တစ်ခုကမာမာနတက်ချင်းရဲ့အကြောင်းတရားဘယ်နှပါလဲ။ပါရီလဲပြောရင်ဇက်ကိုအကြောင်းပြုပြီးတော့မာမာနတက်တယ်။အစင်းကိုအကြောင်းပြုပြီးတော့မာမာနတက်တယ်။ ဈေးဝဥစ္စာကိုအကြောင်းပြုပြီးတော့မာမာနတက်တယ်အချမ်းယံကိုအကြောင်းပြုပြီးတော့မာမာနတက်တယ်တဲ့မှတ်မိရလားအဲ့ဒါကအရေးကြီးတို့သူတော်စင်များအောက်ဆွဲချမှာအဲ့ဒီ၉ပါးပဲဟုတ်လားအဲ့ဒါကြောင့်ဒီ၉ပါးကိုစည်ရင်းလေးနဲ့သေးသေးချာချာမှတ်ထား၉ဘဝကျင်လည်နေတဲ့အခိုက်အတန့်ဘာသာရေးဆိုတာဘုန်းကြီးကြောင်းသွားလုံမှာမဟုတ်ဘူးဖျားသွားလုံမှာမဟုတ်ဘူး
ကိုယ့်ရဲ့နေစဉ်ဘဝထဲမှာလုပ်လို့ရသလားမရဘူးလားစကားပြောရင်မာနနဲ့မပြောနဲ့ထိန်ဖို့ရသလားမရဘူးလားအေးအဲ့ဒါနဲ့ကိုယ့်ရဲ့နေစဉ်ဘဝထဲမှာပဲဘာသာရေးလုပ်လို့ရပါတယ်နောက်တစ်ခုကမာမာနမထားတတ်တဲ့ပုဂ္ဂိုလ်ဘယ်နှစ်ဦးလဲလဲကဲဘယ်သူတွေလဲပြောရင် Mamana thadin ya lah. Mamana mathadin ne bugu aboma. Mamana thayin mapsidin ne agudure. Pidala mapsibula. Pide pisubba male. Dukha yau bale me. Temalo male. Dukha yau li me. Era jau. Mamana mathadin ne bugure aboma. Mana gu wiwi gani xiaomu. Dudala mapsibula. Bawa auci lubi. Bawa biya dua dua. Zurele tu zada. ဒါနမူနာတစ်ခုတင်ထိုးပြတာအများကြီးမရှိဘူးလားမာနနဲ့ပတ်သက်တဲ့ဇလန်းကြီးအများကြီးတို့သူတော်စင်တို့လောကထဲမှာလည်းပြစ္ဆုတ်ပံလောကထဲမှာလည်းမရှိဘူးလားချိုးကပထမမရှိဘူးနည်းနည်းရှိလားမြောက်တော့မြောက်တော့နဲ့ဖြစ်သွားတယ်ငကူကပညာမတတ်ဘူးပညာလေးတက်လာတယ်မပြောခြင်းမဆိုခြင်းမခေါ်ခြင်းမာနာကြီးတွေကြီးသွားတယ်ရှိသလားမရှိဘူးလားအဲ့ဒါတွေအများကြီးတွေးရပါလိမ့်မယ်ဗုဒ္ဓရဲ့ဇလန်းဆိုတာရှိဇလ
mana jira de, mana jira de, eri luda, pada ili laisa bima, mana jawa de, hola, pala isa male, era jang duduro zemia, pala isa wulule, pada ili laisa wulubare, era jang, dini jua yau la jare, alun do duro zembrite, abang duro gondo di, mimi gurenga damu sire, lubo wagu, yani re kaida. Tembu macam ni ni, Buddha ya, dada naron ni le, tu ni le, kaidan mah, kau ye bawa ku, desen ni, desen ni, oh, jangan jangan juga, wamya atau ni ni, bagu mian pecah gombiri, tapi roro di, wabawa dulu ni, macam punya ni bandar romya ku, ya lue, ya lue, mian mau, biu lue, ni jangan bazi gono ye, bangsu ga, bangsu betina, biu lai jangan ya tadi. Tenzi dhamme ma bhonyam dhamma dhita na dhenyi dham Dhena dhavi dhukhayam dhuzana eitha dhamengi no Mimaya dhita gabhita dhaya ho sayang adhi Dhamma dhita na dhenyi dham dhaya dhane sashyanto Yamaha bhonyam ajin dhamma dhana Daya alugo belu ya jendi hudo bonya gariya gudu dhugo Tenzi dan daya lula am yugong dami abang duro gong do ne Subong yue phe sipu laya bhavevi Domehi bhi daya chikhen se gong win ya gong do Ten duro zin parita abang duro gong do di lewe Yama bonyam ajin dan madawana Deyadongu jyanaya jindi hudo bhonya gariya gudu dhugo Tenzi dhangong swama dwi phe sipu laya bhavevi Dena dhudu sipu dhamma dhana dhamma dhavana bhonya gariya gudu dhujao Tavi luayaya na abhyabhya Pyama majvim khabin odong alonzong gondho Tadadu ngagasa tadawa mandamya ananda dodi Eitha damengi no mimiro lula daungda jare Eitha mengala bhyabhya do nembezo nyakondi bhyue Tukhayam duya nigasa nigan yadi bhava dayao Chanyam mama chanyam dada shiro munainja bhaze gondati